มิงลาวาชินมูตอเจชันเนกะนี่บิยอเจเลนจิโซไลบาเรจมาก็รออเซซิตะเซตตูพิรณาเวဖြစ်ပါတယ်ရှင်ကျမတို့အားလုံးဟာကိုဗစ်ရောဂါကာလအတွင်းမှာတော့အင်းနေအောင်းနေတဲ့အချိန်မှာအခုလိုမျိုးလေရင်တဖြည်းဖြည်းနဲ့အစားတောက်ဆိုင်တွေမှာထိုင်စားခြင်းစိတ်တွေတမောမောဖြစ်ပေါ်လာပါတယ်။နောက်တစ်ခုရှိရာကတော့ Facebook ပေါ်ကအစားတောက်တွေကိုအိမ်မှာနေနေအစားခြင်းစိတ်တွေဖြစ်နေရပါပဲ။ကျမတို့ကဒီနေ့မှာကိုဗစ်ကာလပြီးသွားပြီဆိုတော့လေရင်တဖြည်းဖြည်းနဲ့အစားတောက်လို့ကောင်းမဲ့အဆိုင်လေးတွေကိုပြပြပေးချင်ပါတယ်ရှင်။အခုအိမ်မြေထွက်ခွင့်ရသွားပြီဆိုပေမဲ့လည်းတဖက်ရင်ဆိုင်စားတောက်ဆိုင်တွေမှာတော့အတားဆီးတွေနဲ့ကာကွယ်ထားရမျိုးတော့ရှိပါသေးတယ်။ကဲဒီတော့ဒီရောကစိုးကြီးကိုညီငွေနေတဲ့သူတွေအားလုံးအတွက်နိုင်ငံတကာကအထူးဆန်းစွန်းစားတောက်ဆိုင်တွေအကြောင်းကိုရှာဖွေတိစက်ပေးလိုက်ရပါတယ်ရှင်။အခုပြပေးသွားမယ့်ဆိုင်ထဲမှာဆိုလို့ရှိရင်အဝတ်ပလာထဲမှာအထဲဝင်လို့ရတဲ့စားတောက်ဆိုင်တွေအပြင်အေးလွန်းသောအနွေးရည်တွေအထက်ထက်ဝတ်သွားရတဲ့ထူးခြားဆန်းပြားတဲ့စားတောက်ဆိုင်တွေပါဝင်တာမို့လို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြဖို့တက်တွန်းလိုက်ပါတယ်။ကြတဲ့ဆိုလို့ရှိရင်တော့အားလုံးပဲစိတ်ဝင်စားရဆိုရင်လိုက်ပါကြည့်ရှုပေးပါဦးနော်။နံပါတ်၁ကနေဒါကမျက်မျက်မြင်စားတော့ဆိုင်မျက်မျက်မြင်တူရဲ့အမောင်ကဘာရဲ့အခန်းစားချက်တွေကိုနားလည်ဖို့အတွက်အိုနော်ယာဆွဲစားတော့ဆိုင်တွေကိုပုံဖော်ထားပါတယ်။ဒီစားတော့ဆိုင်ရဲ့နောက်ထပ်ရွယ်ချက်ကတော့အမြင်အာရုံမရှိဘဲနဲ့အစာစားတဲ့အခါမှာအနက်နဲ့အရသာကိုအဓိကခံစားမိစေဖို့ပဲဖြစ်ပါတယ်။ဒီဇိုင်းလေးကတော့ကနေဒါနိုင်ငံမွန်ထရီယယ်မြို့မှာရှိရာဖြစ်ပြီးတော့အခုဆိုရင်တော့တိုရန်တိုမြို့မှာပါဆိုင်ခွဲဖွင့်လှစ်ထားတယ်လို့သိရပါတယ်။လာရောက်သုံးဆောင်တဲ့သူတွေကိုမျက်စိကိုအဝတ်စီးထားပြီးတော့မှအမောင်ခဲနဲ့မှစားတောက်ဖွဲရရတဲ့အိတ်ခန္ဓာပဲဖြစ်ပါတယ်။ဖုံးတွေ၊အလင်းရောင်တွေ၊နိုင်တွေ၊ဓမီးရည်နဲ့တခြားအလင်းရောင်ထွက်စေတဲ့မြေသီးပစ္စည်းကိုမှဆိုင်ထဲကိုယူဆောင်ကမပြုတ်ပါဘူးရှင်။ကဲဒီတော့အစားအစာကိုမျက်စိမှိတ်ပြီးတော့မှအစားကျင်တဲ့သူတွေအရသာကိုကောင်းကောင်းလေးခံစားကျင်တဲ့သူတွေတို့ကတော့ကနေဒါမှာရှိတဲ့ဒီဇိုင်းလေးကိုသွားပြီးတော့စားသုံးကြည့်ကြဖို့တိုက်တွန်းချင်ပါတယ်။နံပါတ်၄လန်ဒန်ကအဝတ်ပလာချင်းစားတောက်ဆိုင်။ဝါဒီဆိုင်လေးကတော့စိတ်ဝင်စားဖို့ကောင်းတယ်လို့ကျွန်မထင်မိတယ်။ဘာဖြစ်လို့လဲဆိုတော့ဆိုင်ထဲဝင်လာမဲ့သူတွေအားလုံးကလုံးဝဝလစ်စလစ်တွေဖြစ်နေလို့ပါပဲ။လန်ဒန်ရဲ့နှွေဦးရာသီကာလဖြစ်တဲ့ဇွန်လကနေဩဂုတ်လအထိသာဖွင့်လှစ်တဲ့လန်ဒန်မြို့ကဘုံရာဒီစားတောက်ဆိုင်ကလည်းထူးဆန်းသလိုအလွန်ကိုကြောကြားလာတာဖြစ်ပါတယ်။ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ဇွန်လကနေဩဂုတ်ဆိုတာကတော့မိုးရာသီကာလဖြစ်ပါတယ်နော်။ဒါပေမဲ့လန်ဒန်မှာဆိုရင်တော့ဒီရာသီဟာနှွေဦးကာလဖြစ်ပါတယ်တဲ့။ဒါကြောင့်မို့လဲပူလို့ထင်တယ်နော်။အဲကြောင့်မို့လို့ဒီဆိုင်ထဲကိုအဝတ်အစားတွေမိုးရပဲနဲ့ဝင်ရအဖြစ်မယ်လို့ကျွန်မထင်တယ်။ပရိသတ်ကြီးရဲ့အမြင်ကိုလည်း comment section မှာရေးပေးခဲ့ပါဦးရှင်။ဘူရာဒီဆိုင်ဟာဆိုလို့ရှိရင်တော့လန်ဒန်မြို့ရဲ့ပထမအုံဆုံးစားတောက်ဆိုင်ဖြစ်ပြီးတော့ဆိုင်ဝန်ထမ်းတွေဟာအပေါ်ပိုင်းကိုဖလာကျင်းထားပြီးတော့စားတောက်တဲ့သူတွေကလည်းအဝတ်ပလာနဲ့တုံးဆောင်ရတာပဲဖြစ်ပါတယ်။တကယ်လို့လူကြီးမိဟာရှက်တဲ့သူဆိုလို့ရှိရင်တော့ဒီဆိုင်ကိုသွားပြီးစားရမှာနည်းနည်းလေးခက်ခဲမယ်လို့ထင်ပါတယ်။ကောင်းတာတစ်ခုကတော့တကယ်လို့လူကြီးမိဟာရှက်တယ်ဆိုလို့ရှိရင်တိတဲ့အခန်းလေးတွေမှာနေပြီးတော့စားတောက်လို့ရပါတယ်။လက်ရှိအချိန်မှာတော့ဒီနေ့နေရာဒီအတွက်ကြိုတင်စီးရင်ပြေးလာလူကြီးတွေအတွက်ဟာဆိုရင်4,000 6,000 ကျော်တောင်ရှိပါတယ်တဲ့။ဝါးဒီတစ်နှစ်ကိုလူပေါင်းညားစွာလာစားကြတာပဲနော်။နံပါတ်3လေထဲမှာညားစွာစားကြမယ်။ခေါင်းစက်လေးကိုကြားလိုက်တဲ့ဟာတကယ်ကိုပဲစိတ်ကူးရင်ဆန်ပြီးတော့ romantic ဖြစ်မဲ့စားတောက်ဆိုင်လေးလို့ယူဆမိရယ်။ကနေဒါနိုင်ငံမှာပဲရှိရပါ။ကနေဒါနိုင်ငံ Montreal မြို့မှာရှိရဲ့ Dinner in the Sky ဆိုတဲ့ဒီစားတောက်ဆိုင်ကတော့ပေတရာ50အမြင့်မှာညစာစားနိုင်အောင်လို့ပြုလုပ်ပေးထားတာဖြစ်ပါတယ်။အခုအချိန်မှာတော့ဂျပန်၊အိန္ဒိယစားတဲ့နိုင်ငံပေါင်း60အထိကိုတိုးချဲ့လုက္ကင်နေပြီးတော့ဧည့်သည်တွေရဲ့အသက်အန္တရာယ်လုံခြုံမှုကိုလည်းစနစ်တကျပြုလုပ်ထားတယ်လို့ဆိုပါတယ်ရှင်။ဇပွဲကလတ်ထိုင်တွေကိုတော့ကရိန်းနဲ့လေထဲကိုဆွဲထားတာဖြစ်ပြီးတော့ကြည့်လိုက်တာနဲ့တင်တကယ်ကိုပဲအသေးတရားရနဲ့စမ်းကြယ်ပြီးတော့ရေကုန်မှုကောင်းတဲ့ညစာကိုသုံးဆောင်ရသလိုဖြစ်နေမှာသိကြပါတယ်။ဒီစားတောက်ဆိုင်ကိုတော့ကိုယ့်ရဲ့ချစ်သူနဲ့အတူတူညဘက်တင်တာသွားစားတဲ့အခါမှာဆိုရင်တော့ပို့ပြီးရေခုံမှုအကောင်းပဲလို့ကျွန်မထင်မိရယ်။ဒါအပြင်အပေါ်ကိုရောက်လို့လိုအပ်တာတွေအတွက်စိတ်မပူရအောင်လို့လည်းအကူတရားကိုလည်းထည့်ပေးထားပါတယ်ရှင်။နံပါတ်၄ဖိလစ်ပိုင်ကရေဒီကုံစားတောက်ဆိုင်တဘာဝတရားရည်နဲ့အလှတရားကိုခန်းစားကျင်တဲ့သူတွေတော့ကတော့ဒီဆိုင်လေးကိုသွားရောက်တင်ပါတယ်။မေးဆွေတို့ဟာအေးမြတဲ့ပတ်ဝန်းကျင်နဲ့အစိမ်းစုအေဂျင့်နဲ့တောတော်တဘာဝကိုစနစ်သက်တဲ့သူဆိုရင်တော့အာဆီယံဒေသအတွင်းကဖိလစ်ပိုင်နိုင်ငံမှာရှိတဲ့လက်စပတ်ဆန်ရေဒီကုံကတော့တွားရောက်ဖို့အကောင်းဆုံးဖြစ်မှာပါ။ဒေသအတွက်အစားအစာတွေကိုစပွဲဝိုင်းလေးဒီပေါ်မှာစနစ်တကျအစီအစဉ်ပေးထားပြီးတော့အကအလာတွေလည်းရှုစားလို့ရပါသေးတယ်။ဒီဆိုင်ကိုလာရောက်တဲ့သူတွေတိုင်းကတော့အေးမြတ်လက်ဆက်တဲ့လေးနဲ့ဝါးပင်တွေရဲ့ရှုမကြီးပွဲတောရိပ်တောင်ရိပ်တီကတော့သူတို့ကိုအစွဲဆောင်နိုင်ဆုံးလို့ပြောကြပါရရှင်။ဗီဒီယိုလေးကိုကြည့်လိုက်ကြပါဦး။တကယ်ကိုပဲစိတ်ကြည်နှုတ်ဖို့ကောင်းပြီးတော့ relax ဖြစ်တဲ့နေရာလေးတစ်ခုပါပဲနော်။နံပါတ်၅ဒူဘိုင်းကရေကင်းစားတောက်ဆိုင်။ဒူဘိုင်းဆိုတာကတော့အရှေ့အလယ်ပိုင်းဒေသကတဲကန်နိုင်ရမြို့တော်ကြီးပဲဖြစ်ပါတယ်။
ดีลูปเป็นอะไรเต็กันนายอะไรมายีเขียบย่อจีเกมแม่เอาจังดีเนี่ยที่คุณส่งย่อยังไงจ้ามาล่ะไม่ยอมไม่ชีบานเนาะดีฮาร์ดจะเกี่ยวชีบานเลยอะไรก็รออับปูจีต้องย่าดีกรีซินดีกรีย่าเอาลูกแพนดีทารีอับแปมพี่นายอยู่ซาโต้ไซเมจไปใช่ดิซาโต้ไซมาโซลูชันเนาะอีสเดซาโต้พยายามชินายเดลูปูนุ่ยซาโต้ดีกว่าเลยต้องส่งในมาพิจเจลุตียาวายเช่นดูแบงก์ก็ตัวลุปูเรศอย่างดิซายเลือกตัวยาบิโออันนี้ย้ายวัวบิโอมาซาโต้ลุยามาพิจไปเช่นที่เกิดลูจิมิฮะดูแบงก์ก็ตัวเล็กเองไม่สวยเนาะที่ที่เกิดซาโต้ไซเลือกตัวบิโอมีเซนซาโต้จีบูเดจะจะมาเช่นแกเปิดใจจีโอเย่อะกูจะสั่งไปกินอะไรสโลชีโน่กับบ้าอันนั้นพี่ก้าทุกจ้าสั่งพี่ลายซาโต้ซานี่จะเอาไม่พี่ไปดิลูกผู้ตัวยาวไปจะเอาอย่างไรก็จะเน้นแต่เด็กสวยโน่อะกูรู้พี่ยูริโก้เนี่ยจะจะสั่งไปนี่เย่จะมาโรเย่มูต้าเจย์ยูชาแนลิโก้สกายลูกตัวไปเยอะอัตเต้เจน่าเนี่ยเนี่ยตียาวโลปีน่าคานาลิโก้เนี่ยไปทับบุเรตังสุไลไปใช่ดูจิมิฮะขี้ตัวว่าจะน่าปัดโลอะซาโต้ใจเด็ดตุลีสโลชีโน่อะกูไปพี่ไปเมซาโต้ซานี่ก็ตัวไปเยอะมาเปลือกเส้นของชาวบุกเกาหลีเปลือกยี่ห้อบุกเกาหลีสากลสันดาลุยาวายเช่นอากูพยายามไปตัวเจ้าอันเนปเตอร์พี่ย่อลูจิมิโนอันเนเนทมิยูซาจัลลีกุเลพี่ยูลี่ก็มาหมั่นเช็คอีตัวชาวบุกตามสุไลเนดีเนกันอาลงงนุสไลไปเช่นน้องนี่เดี๋ยวมาเจริญสมดุจาวามีโนน้องนี่มาเลยทุกชาสัญญาเจ้าอันเนเจริญลองมาพิเดจระอารมณ์เส้นหัวใจเนี่ยสามีอาปีจาวาอ๋อลูกจอยเนดีเนกันอาลงงนุสไลไปเช่นอารมณ์บ๊ายบาย